ပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျဒီနေ့မှာတော့စူပါဂျွန်မီဒီယာပရိသတ်ကြီးများအတွက်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ရေရဆက်ဆက်အပြုမူတွေကိုပြုလုပ်ခဲ့တာကြောင့်ထောင်ကျခဲ့ရတဲ့နုပညာရှင်များအကြောင်းကိုပြောပြပေးသွားမှာပါခင်ဗျဒါဆိုရင်ဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုစကရိုက်လုပ်ဖို့မမေ့ပါနဲ့လို့တတိပေးပါရစေ။ကဲနံပါတ်1အနေနဲ့ကတော့မင်းသားမင်းအုပ်စိုးပါ။မင်းအုပ်စိုးဟာဆိုရင်1996ရာကိုးစဉ်နောက်ပိုင်းကာလတွေမှာဗီဒီယိုဇာတ်ကားတွေမှာလူသိများလာပြီးအလွမ်းအဆွေးကန်းတွေမှာပိုင်နိုင်စွာတရုပ်ဆောင်ပြနိုင်ခဲ့လို့လူကြိုက်များလာခဲ့တဲ့မင်းသားဖြစ်သလိုဒါရိုက်တာတဦးလည်းဖြစ်ပါတယ်။ဒါပေမဲ့တနေ့မှာတော့ပရိသတ်တွေလုံးဝမထင်မှတ်ထားတဲ့ထ
စ်ခဲ့တာပါခမညဒီဖြစ်စဉ်မှာတော့မင်းအုပ်စုထုတ်ဝေပိုင်ဆိုင်တဲ့တရပါမဂဇင်းတိုက်မှာအယ်ဒီတာအဖြစ်တာဝန်ထမ်းဆောင်တဲ့တေးနုရင်ဆိုတဲ့မိန်းကလေးငယ်လေးဟာမင်းအုပ်စုရဲ့အိမ်မှာပဲနေသူဖြစ်တယ်လို့အဆိုပါမိန်းကလေးငယ်ရဲ့မိဘတွေဟာလည်းမင်းအုပ်စုအပေါ်ယုံကြည်စွာဖြင့်စိတ်ချအနံထားခဲ့ပါတယ်ထို့မိန်းကလေးတေးနုရင်နဲ့မင်းသားမင်းအုပ်စုတို့မိသားစုကအယံရင်နှမှုရှိပြီးကန်ဆိုးစွာနဲ့ပဲတရက်မှာတော့ထို့မိန်းကလေးငယ်လေးဟာမင်းအုပ်စုရဲ့တက်ချင်းကိုခံခဲ့ရပါတယ်မင်းအုပ်စုအနေနဲ့ထို့မိန်းကလေးကိုတတ်ပြီးမနက်၄နာရီမှဗဟန်းမြို့နယ်ရှိရဲစခန်းမှာသူကိုယ်တိုင်အဖမ်းခံခဲ့ပါတယ်ကနေဦးထွက်ဆိုမှုတွေမှာထို့မိန်းကလေးဟာသူ့ရဲ့ညီမဝမ်းကွဲဖြစ်သူဖြစ်တယ်လို့သူမရည်စားထားတဲ့ကိစ္စအပေါ်လိန်ပြောခဲ့လို့စုံမရိုက်နိုင်ရင်လက်လွန်သွားခဲ့ရတာဆိုပြီးဖြောင့်ချက်ပေးခဲ့ပေမဲ့အမှန်တကယ်မှာတော့မင်းအုပ်စိုးနဲ့သူတက်လိုက်တဲ့မိန်းကလေးငယ်ဟာဘာမှတော်ဆက်မှုမရှိပဲရိုးရိုးဆရာတပည့်ဆက်ဆံရေးသာရှိကြောင်းကိုသိခဲ့ရပါတယ်ဒါကြောင့်မင်းသားမင်းအုပ်စိုးအနေနဲ့ထိုလူတက်မှုအတွက်2015ခုနှစ်ဇူလိုင်လ19ရက်နေ့မှာထောင်ဒဏ်တသက်တကျွန်းကျခံခဲ့ရပါတယ်ခမတို့ပဲမဲ့2021ခုနှစ်စစ်အစိုးရလက်ထက်မှာတော့လူငင်းချမ်းသာခွင့်နဲ့ပြန်လဲလွတ်မြောက်လာခဲ့ပါတယ်ပြည်သူကြီးတို့ရေမင်းအုပ်စိုးဟာအဆိုပါလူတက်မှုမတိုင်ခင်တုန်းကလည်း2012ခုနှစ်ဖေဖော်ဝါရီလအတွင်း၌မူးယစ်ရန်ကားခဲ့သဖြင့်ထောင်ဒဏ်3လနဲ့ငွေ3သိန်းပေးဆောင်ခဲ့ရဘူးပါတယ်ခမကဲဒုတိယတဦးအနေနဲ့ကတော့သူ့ရဲ့ယောက်ျားဆန်တဲ့တရုတ်ဆောင်မှုတွေကနေနာမည်ကျော်ကြားလာပြီးပရိသတ်တွေရဲ့အားပေးလက်ခံမှုကိုရရှိလာခဲ့တဲ့မင်းသားနေတွေးပဲဖြစ်ပါတယ်မင်းသားနေတွေးဟာဆိုရင်မော်ဒယ်တန်စင်မောင်နဲ့သမီးကြီးစားတွေဖြစ်ခါတန်စင်မောင်အပေါ်ရိုက်နှက်ခဲ့ခြင်းများစွာကြောင့်တရားစွဲဆိုခြင်းကိုခံခဲ့ရသူတဦးပဲဖြစ်ပါတယ်တန်စင်မောင်ဟာနေတွေးနဲ့ကြီးစားဘဝမှာအကျဉ်းချင်းရိုက်နှက်ခံခဲ့ရပြီးအမဖြစ်သူမော်ဒယ်ဘေဘီမောင်နဲ့အမေတိမှာဆိုးတာကြောင့်ရိုက်ခံရတဲ့အခါတိုင်းမှာအတော့အိမ်မှာသွားပုန်းခဲ့ရပြီးတီးမခံနိုင်တော့တဲ့အခြေအနေတစ်ခုမှာတော့ပရိသတ်တွေကိုအတိပေးရင်တရားစွဲဆိုခဲ့တာပါခမဒါပေမဲ့နာမည်ကြီးမီဒီယာတစ်ခုရဲ့အင်တာဗျူးကနေသူတို့နှစ်ဦးရဲ့အနုပညာဆရာဖြစ်သူဂျွန်လွင်ကြောင့်မော်ဒယ်တန်စင်မောင်အနေနဲ့နေတွေးအပေါ်စွဲချက်အမှုများကိုပိတ်ပေးခဲ့ပြီးနှစ်ဦးသဘောတူအနေနဲ့အဆိုပါပြဿနာကိုကြည်အေးသွားခဲ့ကြပါတယ်ပြည်သူကြီးတို့ရေလူမဆန်စွာနဲ့မိန်းကလေးတယောက်အပေါ်ရိုက်နှက်ခဲ့တဲ့နေတွေးဟာအခုချိန်မှာတော့ပြည်သူတွေကြားထဲမှာပြန်ပြီးအေးအေးဆေးဆေးဖြစ်နေခဲ့ပေမဲ့ဆရာဖြစ်သူရဲ့တောင်းဆိုမှုကြောင့်ကြည်အေးပေးခဲ့ရတဲ့နင့်နာသူတန်စင်မောင်အနေနဲ့ကတော့သူမဘဝမှာအမဲဆက်ကြီးတစ်ဖွဲ့စိတ်ဒဏ်ရာတွေနဲ့နေထိုင်နေရဆဲဖြစ်ပါတယ်ခမတတိယတဦးစီမသွားခင်လေးမှာကျွန်တော်ရဲ့ channel လေးကိုအခုထိ subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ပေးဖို့တောင်းဆိုပါရစေခမမြို့ပြနဲ့ကြေးလက်ဘက်ကဗီဒီယိုအရှင်မင်းသားတလက်အဖြစ်နာမည်စတင်ကြော်ကြားလာခဲ့သူမင်းရစာဟာဆိုရင်ပရိသတ်တွေရဲ့လက်ခံမှုကနေအမှုပညာရှင်တဦးဖြစ်ခွင့်ရခဲ့သူတဦးပါမင်းသားမင်းရစာဟာဗီဒီယိုစကားများစွာရိုက်ကူးခဲ့ပြီးတရုတ်နိုင်ငံမှမြန်မာနိုင်ငံသို့လာရောက်ရိုက်ကူးခဲ့သော live worker 2စကားတွင်လည်းပါဝင်ဘူးသူတဦးဖြစ်ခဲ့ပါတယ်မင်းရစာအပေါ်မှာပရိသတ်တွေကရွှန်ရှာမုန်းတီးလာခဲ့ရတဲ့အကြောင်းရင်းကတော့သူ့ရဲ့အိမ်မှာအလုလာလုတဲ့အသက်မပြည့်သေးသူမိန်းကလေးငယ်ဖြစ်သူအပေါ်မှာမင်းရစာနဲ့သူမိန်းမဖြစ်သူတို့ဟာလူမဆန်စွာရဲရဲဆက်ဆက်နှိပ်စက်ခဲ့ကြလို့ပါခင်ဗျဒီလိုဆက်ဆုပ်เสียကောင်းလာတဲ့အသက်မပြည့်သေးသူအိမ်ကူမိန်းကလေးကိုမင်းရစာကမတိန်ချင်းခဲ့တာကိုသူ့ရဲ့မိန်းမဖြစ်သူကသိရှိသွားပြီးသူတို့နာမည်ပြတ်အဆက်ရမှစိုးတဲ့အတွက်ထိုမိန်းကလေးငယ်ကိုအဝေးပြေးလမ်းမပေါ်သို့ခေါ်သွားကသူတို့အိမ်ကအလုတ်သမားယောက်ျားတွေကိုထိုမိန်းကလေးအားချုံနှောင်ခိုင်းပြီးလူမဆန်စွာအဆစ်ဖြစ်ပတ်ပြီးနှိပ်စက်ခဲ့ကြတာပါခင်ဗျပြီးတော့တစုံတယောက်ကိုပြန်ပြောရင်တပ်ပစ်မယ်ဆိုပြီးလဲချိန်ချောက်ခဲ့ပါသေးတယ်ဒီလိုနဲ့မိန်းကလေးငယ်မှာသူတို့နှိပ်စက်လို့ရလာခဲ့တဲ့ဒဏ်ရာ
ဒီလိုနဲ့တရားရင်ဆိုင်မှုအပြီးမှာတော့မင်းရဇာတို့လင်မယားရဲ့ရုပ်မာမှုအတန်ဖိုင်တွေဟာလိုင်းပေါ်မှာဘူးပေါ်တယ်လို့ထွက်ပေါ်လာခဲ့ပြီးထိုမင်းကလေးရဲ့ဦးလေးတွေကအမှန်တရားကိုသိရှိကမင်းရဇာတို့အပေါ်တရားစွဲဆိုခဲ့ပါတယ်ခမညဒီလောက်ထိအတန်ဖိုင်တွေမှာထင်းထင်းရှားရှားပြစ်မှုပေါ်လွင်နေပြီးသားကိုနောက်ဆုံးတရားရင်ဆိုင်မဲ့အချိန်အထိမင်းရဇာတို့လင်မယားကသူတို့မှာအပြစ်မရှိဘဲမင်း
ဒီဖြစ်စဉ်မှာတော့မင်းအုပ်စုထုတ်ဝေပိုင်ဆိုင်တဲ့တရပါမဂဇင်းတိုက်မှာသူဟာလဲလူငယ်ဘီဘီမော်ဒယ်တယောက်နဲ့ချစ်ကျွမ်းဝင်ခဲ့ပြီးထိုမော်ဒယ်ကတော့ဆူရှာထက်ပဲဖြစ်ပါတယ်။တနေ့မှာတော့ဆူရှာထက်ဟာဒန်ယာဒန်ဂျက်တွေနဲ့သူမရဲ့ပုံတွေကိုဆိုရှယ်မီဒီယာမှာမျှဝေလာခဲ့ပြီးထိုဒန်ယာတွေရဲ့လက်ထက်ဟာအဆိုတော်အိစနီဖြစ်နေခဲ့ပါတယ်။ ပရိသတ်ကြီးအိစနီဟာမိမသားတယောက်အပေါ်မှာလက်ပါခဲ့တာကြောင့်ပရိသတ်တွေရဲ့ဝေဖန်မှုတွေအပြင်းထန်ခံခဲ့ရပြီးရုံးချင်းများစွာနဲ့တရားရင်ဆိုင်ခဲ့ပြီးချိန်မှာတော့အိစနီရဲ့မိခင်ဖြစ်သူရဲ့တောင်းပန်မှုကြောင့်မော်ဒယ်ဆူရှာတဲ့ဟာအမှုကိုကြည်အေးပေးခဲ့တော်လဲဒီလိုအမှုမျိုးဟာတရားရုံးဘက်မှကြည်အေးမရတာကြောင့်ထောင်နဲ့နှစ်အနည်းငယ်ကြာခံခဲ့ရပါတယ်။ ယခုအချိန်မှာတော့ပြန်လည်လွတ်မြောက်လာပြီးဖြစ်တဲ့အဆိုတော်အိစနီဟာအနုပညာအလုံများကိုပြန်လည်လောက်ကိုင်နေပြီပဲဖြစ်ပါတယ်ခင်ဗျ။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးကြတဲ့ပရိသတ်ကြီးများအားလုံးကိုကျေးဇူးအထူးတင်ပါတယ်။ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုကြိုက်နေတတ်တဲ့ဆိုလို့ရှိရင် like လေးပေးခဲ့နိုင်ပြီးတော့အခုလိုမျိုးနောက်ထပ်သတင်းကြောင်းရာတွေကိုသိရှိနိုင်မှုအတွက်ကိုလည်းကျွန်တ